အလုံးမင်္ဂလာပါခင်ဗျဒီနေ့ဗီဒီယိုလေးမှာတော့စစ်မှုမထမ်းမနေရစနစ်အကြောင်းပြောပြသွားခြင်းပါတယ်အဲ့ဒီမှာပထမဆုံးအသိပေးခြင်းတာကတော့ဒီနေ့ဗီဒီယိုမှာပေါ်မယ့်အကြောင်းအရာတွေကလက်ရှိမြန်မာနိုင်ငံမှာလူပြောများနေတဲ့လူစိတ်ဝင်စားမှုမြင့်တက်နေတဲ့စစ်မှုမထမ်းမနေရဥပဒေကြောင့်မဟုတ်ပါဘူးအဲ့ဒီဥပဒေနဲ့ပတ်သက်လို့ကတော့လူအများပြားကိုယ့်ရဲ့အမြင်ကိုယ့်ရဲ့ယူဆချက်တွေနောက်ဒီပြဿနာပေါ်မှာကိုယ့်ရဲ့ချင်းကပ်တဲ့ပုံစံကိုကျွန်တော်ရှုထောင့်အမျိုးမျိုးကနေရေးနေကြတာတော်တော်လေးကိုစုံစုံလင်လင်တွေ့ရပါတယ်နောက်ဒီဥပဒေကမြန်မာလူရေးရတယ်ဖြစ်တယ်အကြောင်းအရာအချက်လက်အပြင်ရှုပ်ရှုပ်ချက်ချက်မရှိဘဲနဲ့ရှင်းရှင်းလေးရေးရတဲ့ဥပဒေတစ်ခုပါဥပဒေနဲ့ပတ်သက်လာပြီဆိုရင်ကြောက်စရာကောင်းတာရိုးရှင်းရှင်းလေးနဲ့အကြောင်းအရာတိတ်အများကြီးမပါတဲ့ဥပဒေတွေကကြောက်စရာကောင်းတာပါဘာလို့လဲဆိုတော့အဲ့ဒီဥပဒေကိုအသုံးပြုတဲ့ပုံစံကလိုရဆွဲပြီးတော့အသုံးပြုလို့ရတာပါเนาะကျွန်တော်ဒီဥပဒေနဲ့ပတ်သက်လို့အကြမ်းမြင့်ဒီစစ်မှုမထမ်းမနေရဥပဒေနဲ့ပတ်သက်လို့ဆိုရင်လစ်သူရေးနီးယားနိုင်ငံရဲ့ဥပဒေတွေကိုကျွန်တော်ဖတ်ဖို့ပါမနစ်တော့ပါတော်တော်လေးကိုများတာပါတော်လေးကိုအသေးစိတ်တာပါဒါမဲ့ချီကျူးစရာတော်လေးကိုကောင်းပါလား။အဲ့ဒီကြောင့်လည်းပတ်သက်လို့ဒီနေ့ဗီဒီယိုထဲမှာထိပ်ပြီးပြောသွားမှာဖြစ်ပါတော့။ပထမဆုံးပြောချင်တာကတော့ဒီစစ်မှုမထမ်းမနေရဥပဒေစစ်မှုမထမ်းမနေရစနစ်ရှိတာဆိုတာကျွန်တော်ကဘာပေါ်မှာလက်ရှိအချိန်မှာဟိုပဲတော်တော်လေးကိုများပါတယ်နိုင်ငံတွေကမနေပါဘူး။ကျွန်တော်ဒီနေ့မထမ်းမိတာပါ။ဥပမာကျွန်တော်ရုရှားဆိုလို့ရှိရင်သူရဲ့အရန်စစ်တင်ရအောင်ခေါ်လိုက်တယ်။အဲ့ဒီအချိန်မှာရုရှားလူငယ်တော်တော်များများနိုင်ငံခြားကိုထွက်ပြေးကြတယ်။ဂျော်ဂျီယာတို့ဘာတို့ထွက်ပြေးကြတယ်။ကားအိမ်နဲ့ထွက်ပြေးတယ်။နော်လီစိတ်တွေကလီအိမ်တွေနဲ့ထွက်ပြေးကြတယ်။အဲ့ဒါတွေကိုကျွန်တော်သတင်းထဲမှာတွေ့ရတာ။ဒါမှစိတ်တွေမှာဘလို့မသိမခံစားအောင်ဟာတာတစ်ခုလိုပဲ။နောက်ယူကရိန်းလည်းအလိုပဲ။ယောက်ျားလေးတွေနိုင်ငံပြေဖို့မထွားအောင်နိုင်ငံအပြင်မှာရောက်နေရောကြားလေးယောက်ျားလေးတော့ပြန်ပြီးတော့ယူကရိန်းနိုင်ငံကိုစစ်မှုထမ်းဖို့ပြန်လာပါဆိုပြီးစင့်ခေါ်တယ်။ဒါမှအဲ့ဒါလည်းသိပြီးတော့ကျွန်တော်အဲ့လောက်ကြီးဘာမှမတွေးကြအောင်။ဒီနောက်အခုလက်ရှိဂါဇာကမ်းမြောင်ထိုးစစ်ဆင်နေအစ္စရေးဆိုလည်းအလိုပဲ။ဟာသူ့နိုင်ငံမှာဖြစ်တဲ့ပြဿနာပဲ။ငေါင်းနှင်းမဆိုင်တာ။ဒါသူတို့သူ့နိုင်ငံသူ့စစ်သားတို့အတူခေါ်တာသူ့ပြည်သူနဲ့အဲ့လိုအတွေးပဲ။နောက်အခုဆိုလို့ရှိရင်ဆာဗီးယားလည်းအလိုပဲ။စစ်မှုမထမ်းမနေဥပဒေပြန်ပြီးတော့ပြင်တော့မယ်အဲ့လိုအခြေအနေဟောကဘာရဲ့ဘယ်နေရာမှာပဲဖြစ်ဖြစ်ဘာဖြစ်ဖြစ်ကျွန်တော်သိပြီးတော့စစ်မှုမထမ်းမနေစနစ်ဆိုတာဒီသူ့နိုင်ငံရဲ့ဥပဒေနဲ့သူ့နိုင်ငံသားနဲ့ပဲဆိုင်တယ်ကိုယ်နဲ့မဆိုင်ဘူးဆိုပြီးတွေးကြတာပါအခုကျွန်မြန်မာနိုင်ငံမှာအဲ့ဥပဒေအသက်ဝင်လာပြီအဲ့ဥပဒေပြဋ္ဌာန်းတာတွေးရပြီဆိုအဲ့ခါကျောင်းမှာလှုပ်လှရှားဖြစ်လာကြတာပထမဆုံးငါပါလားငါလွတ်မလွတ်ပါမလားနောက်ငါမျိုးတွေပါသွားမလားအသက်ကြီးတဲ့သူတွေဆိုလို့ရှိရင်လည်းငါသားသမီးတွေငါမိတွေပါသွားမလားစိုးရင်ကြတယ်တိုက်ပြီးတော့ကြည့်ကြတာတိုက်ကြည့်ကြတာငါတက်ရုံနဲ့ငါဆွေရုံဘယ်လိုမျိုးလွတ်နိုင်မလဲစဉ်းစားကြတယ်အဲ့တော့ကို့သဘောနဲ့ကို့စစ်တဲ့ဝင်တာရှိတယ်ဒါမှကို့ကကို့ရဲ့အလိုဆန္ဒကို့ရဲ့သဘောမပေါ်ဘဲနဲ့ဒီလိုမျိုးဒါစစ်တဲ့ထဲကိုတွင်းတာတွေရှိတယ်အဲ့ဒါကဘာအနှံ့မှာဖြစ်နေတာပါပထမဆုံးအစဉ်နဲ့ပြောချင်တာတော့အဲ့တော့ဒီနေ့ဗီဒီယိုမှာတော့တမန်ကျောင်းလေးကနေစာပြီးတော့အခုလက်ရှိကဘာမှာဖြစ်ပြနေတဲ့အကြောင်းအရာအစားခြုံငုံပြီးတော့ပြောသွားမှာဖြစ်ပါလားဟုတ်ပြီကျွန်တော်ပထမဆုံးတမန်ကျောင်းလေးနေပဲစာကြတာပါနော်စမှုမထမ်းမနေရစနစ်နဲ့ပတ်သက်လို့တမိုင်းကြောင့်တော်တော်လေးအံ့ဩစရာကောင်းပါတော်တော်လေးကိုရှေ့ကြပါတယ်အဲ့စနစ်ကကျွန်ဟိုတကယ်လူရင်ချင်းမှုစားတဲ့အချိန်ပေါ့နော်အီဂျစ်ခေတ်တည်းကနေပြီးတော့အဲ့ဒါတွေကဆလာတာပါဟုတ်ဆိုကဲကိုနိုင်ငံဒီကိုနေရာဒေသကနေပြီးတော့ဒီဘေးဘဝင်ချင်းကိုချဲ့ထွင်ဖို့ဆိုလို့ရှိရင်စစ်တပ်ကောင်းမှုလို့ပါတယ်စစ်တရင်ကလို့ပါတာနောက်တစ်ခါကိုနေမျိုးတခြားကနေပြီးတော့လာပြီးတော့တိုက်ခိုက်တာမခံအောင်ပြန်ပြီးတော့ကာကွယ်ဖို့ဆိုလို့ရှိရင်လည်းစစ်တပ်ကလို့ပါတာအဲ့ဒီချိန်ကနေစပြီးတော့စစ်ထဲကိုဝင်နေသူတွေရှိတယ်လို့မဝင်တဲ့သူတွေကိုလည်းစစ်သားအဖြစ်စုဆောင်တဲ့ပုံစံတွေကစဉ်းစားပြီးတော့လှုပ်လာကြတာပါ။ဒါမဲ့အထူးကတိတိကျပြပြပြဖြစ်လာတာကတော့ဒီယောမကစ်မှာပေါ့နော်။ဒီယောမကစ်ကြောင့်ယောမအင်ပါယာပေါ့နော်။အဲ့ချိန်မှာကျောဒီစစ်ကအကြီးကျယ်တက်ရလာပါ။ဘေးဘုံဝင်နိုင်ငံတွေနဲ့စစ်တိုက်ကြတဲ့နေမျိုးတွေချဲ့တွင်ကြတယ်။စစ်ကလည်းပုံစံမျိုးမျိုးသဘောတရားမျိုးမျိုးရှိတာပေါ့နော်။အဲ့တော့စစ်တင်ရတာအတင်အဓမ္မစုဆောင်တာပါ။အဲ့ဒီချိန်နေစားလို့အများပြောက်စုဆောင်တာပါ။နောက်ပြီးတော့ဒီဥရောပအလေခက်ပေါ့နော်အဲ့တုန်းကလည်းသူကအဲ့တုန်းကကြပုံစံနေနေကွဲသွားတာသူကကြတော့ဟုတ်ပြီစစ်တပ်ထဲမှာတာဝန်ထမ်းဆောင်အဲ့ဒီအတွက်အပြန်လန်နေနဲ့မင်းတို့မင်းတို့ဒီမိသားစုမင်းတို့အတန်းဝန်ပဝန်ကြီးကိုဆောက်ရှောက်ပေးမယ်နောက်ပြီးတော့ဒီမြေနေရာပေးမယ်သူကမြေမရှိဘူးနောက်မြေပိုင်ရှင်နဲ့နောက်အဲ့ဒီရိုးစစ်သားနဲ့အလဲလေလောက်ကြတာအဲ့လိုပုံစံမျိုးပေါ့နော်အဲ့ဒါလေဒါမှအခုခက်ပေါ့နော်ဒီစစ်မှုမထမ်းမနေရဥပဒေပုံစံမျိုးအနည်းဆက်ဆုံးသွားတူလာတော့ဒီပြည်သက်တော်လှန်ရေးနောက်ပိုင်းပေါ့နော်အဲ့ချိန်မှာပြည်ထောင်နိုင်ငံကိုကာကွယ်ဖို့အတွက်စစ်တရင်ကလိုလာပြီဆိုတော့အမစစ်မှုမထမ်းမနေရစနစ်ကိုစပြီးတော့ပြဋ္ဌာန်းတယ်။အဲ့ဒီဥပဒေကိုအသက်သွင်းပြီးတော့စပြီးတော့ဆောင်းတာဒါအခုခေတ်ပုံစံမျိုးပေါ့နော်။ဒါမှအကြီးအကျယ်များတွေ့ရတာကတော့နိုင်ငံတော်ဝင်မှလှုပ်ကြတာကတော့ပထမကဘာစစ်နဲ့ဒုတိယကဘာစစ်ပါ။အဲ့တုန်းကဆိုရင်ယောက်ျားလေးအရေးတော်တော်များပေါ့နော်။ကျွန်တော်တန်းနဲ့ချီပြီးတော့စစ်ထဲဝင်ကြရတာပါ။အားလုံးလည်းဒီတမိုင်းမှာသိကြတဲ့အတီးပြောက်လည်းတအားများခဲ့တာပါ။နော်သူတို့ရဲ့အလိုဆန္ဒဆိုတာကဒါအဲ့ချိန်တော့တိုင်းပြည်တွေကကြဲတခြားတိုင်းပြည်နဲ့တခြားနိုင်ငံနဲ့စစ်တိုက်မယ်ဆိုလို့ရှိရင်ကိုယ်နိုင်ငံအင်အားလူကြီးအရေးအတွက်ဒီဒါစစ်သားရေတော့ကအဲ့လိုဖြစ်ရမယ်ဆိုတော့ပုံစံမျိုးစဉ်းစားတာပါဟုတ်ပြီနိုင်ငံမှာလူကြီးများတယ်ဆိုစစ်သားရေအတွက်များရမယ်အဲ့ဒါဆိုစစ်နိုင်ရမယ်အဲ့
အဲ့လိုပုံစံစဉ်းစားပြီးတော့ဒါစစ်သားတွေကိုအလှဲကြခေါ်တာတွေပုံစံအမျိုးမျိုးနဲ့ဥပဒေအရတော့မတူဒါပေမဲ့တည်ကြတာတော့ကျွန်စစ်မှုမထမ်းမနေဥပဒေနဲ့ပြဋ္ဌာန်းပြီးတော့အတင်းကျပ်အလိုဆန္ဒမပါဘဲနဲ့စတဲ့ထဲ့တာလေအဲ့ဒီအခြေအနေကတော်လို့တွေ့မြင်ရတာပေါ့နော်ဒါပေမဲ့ဒီဒုတိယကမ္ဘာစစ်ပြီးတဲ့အချိန်မှာတော့တဖြည်းဖြည်းနိုင်ငံနဲ့ငြိမ်းချမ်းလာအဲ့တော့ဥပဒေကချက်ချင်းမပြောက်တော့အသက်ဝင်နေတော့မယ်ဒါပေမဲ့တဖြည်းဖြည်းဖြေလျှော့သွားကြနိုင်ငံပေါ်မူတည်ပြီးတော့ဥပမာအမေရိကန်တို့ပြောလို့ဆိုလို့ရှင်ကျွန်ဗီယက်နမ်စစ်ပွဲပြီးတဲ့နောက်ပိုင်းအခြေအနေဆိုအခုချိန်ထိစစ်မှုမထမ်းမနေရအတင်းကျပ်လုပ်တဲ့ဟာမျိုးမရှိတော့ဘူးပေါ့နော်တော်ဗိုလန်တီးယားပေါ့နော်စစ်တဲဝင်နေတဲ့စစ်မှုထမ်းနေတဲ့ဆိုရင်နှစ်အလိုက်ပေါ့နော်ဝင်မယ်ဆိုတော့ဝင်လို့ရတာဟိုအဲ့ဒီမှာဒီစစ်မှုထမ်းဥပဒေနဲ့ပတ်သက်လို့နိုင်ငံပေါ်မူတည်ပြီးပုံစံနဲ့အမျိုးမျိုးကွဲတာပါဥပဒေရဲ့ပုံစံနဲ့အစ်စ်နေလိုက်အများကြီးကွဲတာပါတချို့နိုင်ငံတွေဆိုရင်မဲနိုင်ရတယ်တချို့ဆိုယောက်ျားလေးရောမိန်းကလေးရောအတချို့ဆိုလို့ရှင်အသက်ဘလောက်ကနေဘလောက်ထိကြာတာနဲ့ဟိုအချိန်ကာလကလည်းတနိုင်ငံတနိုင်ငံမတူဘူးပေါ့နော်အဲ့တော့ပထမဆုံးအရှိတောင်အရှနိုင်ငံကပဲကြည့်မယ်ဆိုလို့ရှိရင်ဆိုစင်ကာပူပေါ့နော်စင်ကာပူဆိုလို့ရှိရင်နိုင်ငံသေးတယ်သူရွေချက်ကရှင်းပေါ့ဆိုလက်ရှိကစစ်တိုင်းနေတဲ့နိုင်ငံမဟုတ်စစ်ကတော့မဖြစ်ဘူးဒါပေမဲ့ဒီမလေးရှားရောအင်ဒိုနီးရှားရောဆိုတာသူထက်အင်အားကြီးတယ်အများကြီးกว่าလူကြီးလည်းများတခုဆိုလို့ရှိရင်ကိုယ်နိုင်ငံရေးသေးသေးလို့လာမယ်နည်းချင်းချောက်လာမယ်ဆိုလို့ရှိရင်အဲ့ချင်းညမှာဆိုမမီတော့အဲ့တော့နိုင်ငံအင်အားရှိနေရမယ်ပေါ့ဆိုနိုင်ငံတအားသေးတော့ခင်မီစစ်တပ်တခုတည်တည်ကြဖွဲ့စည်းပြီးတော့စစ်တပ်အင်အားကောင်းနေအောင်အမြင့်အလှုပ်ထားတယ်စင်ကာပူကဟိုဟိုတနေ့ရဗီဒီယိုမှာကျွန်တော်ပြောလိုက်သလိုပေါ့နော်ဟာ TikTok ရဲ့ CEO သူဆိုလို့ရှိရင်လည်းဟိုဒီစင်ကာပူစစ်တပ်မှာနှစ်နှစ်စစ်မှုထမ်းဘူးလေအဲ့လိုပုံစံမျိုးစင်ကာပူနိုင်ငံသားတွေကသူတို့ကတော့ဒါချမ်းသာတဲ့နိုင်ငံလည်းဖြစ်တယ်နောက်ဘယ်လိုပြောမလဲစစ်တိုက်နေတဲ့နိုင်ငံမဟုတ်တဲ့အတွက်ကြောင့်စစ်ထဲဝင်ရတယ်ဆိုပေမဲ့အန်ဒီအလောက်ကြီးအများကြီးမဟုတ်တော့ပါIsrael ဆိုလဲတော့တူတာပေါ့နော်သူရည်ရွယ်ချက်ချင်းပေါ့ဆို Israel နိုင်ငံဒီရန်သူတွေနဲ့ဝိုင်းနေတဲ့နိုင်ငံတည်တယ်အဲ့တကြောင်ဒါယောက်ျားလေးကိုမိန်းကလေးရောပဲ Israel ကြောင်ဒါစစ်မှုထမ်းရမယ်ဆိုတာ Israel နိုင်ငံသားတည်ကြတာပဲပေါ့နော်ဟုတ်ပြီအရှိတောင်အရှာမှာပြန်ထပ်ကြည့်လိုက်မယ်ဆိုရင်ကျော်ဘီနားနိုင်ငံထိုင်းနိုင်ငံမှာထိုင်းနိုင်ငံစိတ်ဝင်စားစရာကောင်းတယ်ထိုင်းနိုင်ငံနဲ့ပတ်သက်လို့ကတော့လွန်ခဲ့တဲ့နည်းနည်းလေးအောင်ကြာပါပြီကျွန်တော်ဒီစစ်မှုမထမ်းမနေရဥပဒေကိုသူတို့လုံးတဲ့ပုံစံနဲ့ပတ်သက်တဲ့ဗီဒီယိုတစ်ခုပေါ့နော်ကျွန်တော်ကြည့်ခဲ့ပြီအမှန်တရားရိုးသားဝင်ခံရမယ်ဆိုရင်အဲ့တုန်းကဟာတာတစ်ခုလို့မြင်ခဲ့တာပါဘာဘာကန်စားချက်မှောက်မရှိဘူးဘာလို့ဆိုဒီအကြမ်းမျိုးမတော့နှစ်စင်တစ်တိုင်းလှုပ်တယ်သူတို့အတီလူရွေးပွဲပေါ့နော်ကျွန်တော်လေးလပိုင်းမှာဧပြီလမှာလှုပ်တာထင်ပါတယ်အတီကြတော့ကျွန်တော်အခုနောက်ပြောင်းဝမ်းတော့မပြောတော့ဘူးပေါ့နော်ဘယ်လိုလုပ်လဲဆိုတော့ရက်ကွက်အစင်မျိုးနဲ့အစင်ဒါဒီစစ်တက်ကနေလာတယ်စစ်သားတွေကလာတယ်ဘယ်လိုလုပ်ရှင်ကဲအဲ့ဒီအချိန်မှာအသက်ပြည့်တဲ့လူငယ်တွေကိုစုလိုက်တယ်လူတိုင်းဝင်စရာတော့မလိုမဲစနစ်တဲ့ရွေးချယ်တာပါအဲ့မှာလူရှိသူရှိမှအမျိုးတွေလည်းရှိတယ်သူမိသားစုလိုက်လာတယ်ကိုသားရှိအောင်နော်ကိုသားကိုကြည့်နေအဲ့မှာဗီဒီယိုရိုက်ထားကြတယ်မမင်းနဲ့လိုက်တယ်အဲ့ဒါကိုလူရှိသူရှင်ပုံဝင်လင်းလင်းမှာပဲဟိုလိုမျိုးဟိုကိုရံမှာလောက်တာမဟုတ်လူရှိသူရှင်မှာလောက်တာဟာစစ်သားနှစ်ယောက်ကလက်ကနေထိန်းထားပေးတယ်ဘာဖြစ်လို့လဲသူ့ထိန်းထားလို့ဆိုတော့ထွက်ပြေးမှကြောက်လို့လာပေါ့နော်ဆာအဲ့လိုမဟုတ်သူကဒီအဖြေထွက်လာပြီဆိုလို့ရှင်ဒီရလက်ကဒီကောင်လေးကမခံနိုင်မှာဆိုလို့လဲကြောက်အောင်မူးလဲအောင်မှာဆိုလို့ထိန်းထားပေးတာဘုံလင်းလင်းပဲစစ်ထဲမဝင်ရဘူးဟေးဆိုပြီးတော့အကုန်လုံးလက်ခုတ်လောက်ပါတီးအားပေးကြရေးအေးဆိုပျော်ကြမိသားစုဝင်တွေအားစားမြေးတွေပါကြားကြဟောစစ်ထဲဝင်ကြအောင်မလို့တော့ဘုံလင်းပဲစစ်သားတွေအေးဆေးပဲဘာမှမပြောပြုံးရွှေရွှေနဲ့ပဲသူတို့လည်းဟိုလူငယ်တွေနဲ့တကယ်ရင်းရင်းနှီးနှီးပဲဟိုစစ်ထဲဝင်ရမယ်ဆိုလို့ရှိရင်တော့သူ့အနေအောင်နဲ့ပေါ့နော်အမတစေးတွေပါတခါတည်းရိုက်တယ်ပြီးလို့ရှိရင်ခန္ဓာကိုယ်တွေပါစစ်ဆေးတယ်နောက်စီးရင်သွင်းလိုက်တယ်စစ်ထဲဝင်ရတာပေါ့နော်သတ်မှတ်ထားတာဟိုကာလအပိုင်းချပေါ့နော်တောင်ဝန်ထမ်းဆောင်ရတယ်။ဒါပေမဲ့သူတို့ချွန်းချက်တွေတော့အများကြီးရှိရပါဘူးနော်။ဟိုကိုလေးချင်းကတံမတ်တက်ဆောင်ရှင်သူတို့တတ်မှတ်ထားတဲ့ပမာဏထက်နေနေတာတော့များနေတာအဝလွန်နေဆိုလို့ရှင်လည်းသူတို့မခေါ်ပါဘူး။နောက်အရန်မောင်းပေါ့နော်။အရက်ပြေးလားမပြေးလား။အဲ့ဒါကြီးအစားအသက်ပြေးရဲဆိုတာတခုတည်းနဲ့တော့ခေါ်တာမဟုတ်ပါဘူး။အခုခေါ်ကြောထိုင်းနိုင်ငံမှာရှိတဲ့ LGBT ပေါ့နော်။သူတို့တွေဆိုလို့ရှင်တော့အဲ့ဒါလေလူများရှိမှာပဲသူတို့ကစစ်တာပေါ့နော်။ပုံစံနေကြည့်လိုက်တယ်။ပုံစံကြည့်ပြီးတော့သူကတော့ဘလို့မစစ်တဲဝင်လို့အဆင်မပြေနေအောင်စစ်တဲဝင်မယ်ဆိုလို့ရှင်သူ့ရဲ့ပုံစံနဲ့ဘယ်လိုမှလက်ခံလို့အဆင်မပြေဘူးပတ်ဝန်းကျင်တော့လည်းနောက်ဆက်ဖြစ်မယ်သူ့တို့လည်းမကောင်းဆိုလို့ရှင်သူတို့တွေကတော့လူငင်းချမ်းသာဝင်ရတာဒါအဲ့ဒါလေသူတို့ဒီထိုင်းစစ်တပ်ကဆုံးဖြတ်တာပေါ့နော်လူရှိသူရှိမှမြင်နေရတာပဲပေါ့နော်တန်းတာတစ်ခုတည်းတော့ဒါပွင့်လင်းမြင့်တာမှုရှိရလို့ဒါကျွန်တော်သိသလောက်ပေါ့နော်အပြင်ကနေမြင်ရတဲ့အဲ့ဗီဒီယိုပုံမှာအခြေခံပြီးပြောရမယ်ဆိုရင်တော့အဲ့လိုပုံစံမျိုးပါပဲနောက်ပို့ပါပါပဲဟောတကယ်လို့များစစ်တဲဝင်စမလို့ဆိုလို့ကောအေးအေးဆေးပြန်သွားတယ်ဘာလို့ဆိုတော့သူကဒီကင်းလို့ခွင့်ရပြီဆိုတော့စာချုပ်စာဝတ်စာတမ်းပေါ့နော်တေချာပေးလိုက်တာပါ
အဆောဒီမှာအဆုံးဖြတ်ခံနာရတဲ့အတော်ကြောင့်လူရှိသူချင်းမှာလူပုံစံမျိုးပါထိုင်အောင်ဟုတ်ပြီ။နောက်တောင်ကိုရီးယားနဲ့မြောက်ကိုရီးယားပေါ့နော်။အဲ့ဒါလည်းစစ်ဖြစ်နေတဲ့နိုင်ငံ။တောင်ကိုရီးယားနဲ့မြောက်ကိုရီးယားကြတော့ကျွန်တော်ကိုရီးယားကျုံးစစ်ဆိုဥပဒေကလုံးဝမတူပါဘူး။စစ်မှုမထမ်းမနေရစနေရဲ့ပုံစံ။တောင်ကိုရီးယားကကြတော့လူလူများသိကြတာ။ဝင်မယ်ဆိုလို့ရှိရင်လည်းကျွန်တော်ကြီးတဲ့မှာတောင်ဝန်ထမ်းဆောင်မှာလား၊လေတဲ့မှာလား၊ရေတဲ့မှာလားခွဲလိုက်တယ်။အဲ့ဒါနဲ့ပတ်သက်လို့လည်းကျွန်တော်တောင်ဝန်ထမ်းဆောင်တဲ့ခုနှစ်ကာလအပိုင်းကြာမတူဘူးပေါ့နော်။နောက်ဘာသူမဆိုပါဘူး။တော်တော်များမလွတ်ပါဘူး။တောင်ကိုရီးယားမှာကြတော့တောင်ဝန်ထမ်းဆောင်မှာသူတတ်မှတ်ထားတဲ့အပိုင်းအခြားလိုက်ပေါ့နော်။အစ္စရိမဆိုရင်တော့မှကျွန်တော်ထင်တာအားကစားသမားတွေဆိုလို့ရှိရင်ဒီနိုင်ငံနဲ့ချီတဲ့အားကစားသမားဆိုရင်ကျွန်တော်လွတ်ပါသေးတယ်အားမျိုးပေါ့နော်ဒီတောင်ကိုရီးယားကတော့အလွတ်မပေးဘူးပေါ့နော်ဒါပေမဲ့သူကတတ်မှတ်ထားတဲ့အခြေအနေတွေသူတို့လည်းဒါဥပဒေချွင်ချက်တွေတော့ရှိအောင်ပေါ့နော်အဲ့ဒါနဲ့တိုက်မယ်ဆိုလို့ရှိရင်တော့လွတ်တာပေါ့နော်မြောက်ကိုရီးယားကြတော့သူကလူတိုင်းလိုတောင်ဝန်ထမ်းဆောင်အောင်မယ်ဒါပေမဲ့ဘယ်အချိန်မှာအတိအကျပြီးမယ်ဆိုတာမသိပါဘူးစစ်တပ်ကနေပြီးတော့ဟုတ်ပြီမင်းစစ်တပ်ကနေထွက်လို့ရပြီလို့ဆုံးဖြတ်မှုမပေးမချင်းထွက်လို့မရပါဘူးအတိအကျအသေးချာမရှိပါဘူးစစ်တပ်ကဆုံးဖြတ်မှာပါ तू ပြန်ထောက်ခွင့်ရှိမရှိဆိုတော့အဲ့လိုနိုင်ငံမျိုးပါ။နောက်အဲ့ဒါနဲ့ပတ်သက်လို့လည်းပုံလင်းမိတာမှုမရှိတဲ့ကြောင်းအပြင်ကလူကတော်တော်လေးတီးဖို့ခက်တဲ့အခြေအနေတစ်ခုပေါ့နော်။နောက်တစ်ခုကတော့လူတော်တော်များများသိကြတယ်ရုရှားယူကရိန်းစစ်ပွဲနှစ်ဖက်လုံးရဲ့စစ်တင်ရလိုအပ်ချက်ပါ။ကျွရုရှားဘက်မှာရောကျွယူကရိန်းဘက်မှာစစ်တင်ရလိုအပ်ချက်ကအများကြီးရှိနေတာပါ။ကျွအနောက်ဆုံးကနေပြီးတော့ယူကရိန်းနိုင်ငံထောက်ပံ့ပေးတဲ့ဆိုပေမဲ့လက်နက်ရဲ့ငွေကြေးအကူအညီပဲပေးလို့ရတာပါ။စစ်တင်ရမထောက်ပံ့ပေးပါဘူး။အဲ့စစ်တပ်နဲ့ပတ်သက်လို့ဒီစစ်သားတွေကိုလေ့ကျင့်မိကြတယ်ပါတယ်အနောက်ဆူကလုတ်တယ်ဆိုပေမဲ့လည်းသူတို့ကိုယ်တိုင်ကတော့ယူကရိန်းစစ်မျက်နှာပြင်မှာဝင်တတ်တယ်ဆိုတော့မတွေ့ရသလောက်ပါပဲအတီးရသလောက်ဆိုရင်ပေါ့နော်ကျွန်မမြင်ရပါဘူးအဲ့တော့နှစ်ဖက်လုံးကစစ်တင်ရအောင်အသေးအတန်သူတို့လိုအပ်နေတဲ့ပမာဏကိုပြည့်ဖို့အတွက်ကြိုးစားကြတယ်ရုရှားလည်းအလိုပဲယူကရိန်းလည်းအလိုပဲယူကရိန်းကကြတော့ဒီမိုကရေစီနိုင်ငံတွေကနေပြီးတော့အခုညီတဲ့အများကြီးထောက်ပံ့မှုတွေအများကြီးပေးရတဲ့ကြောင့်သူတို့ကိုပြန်လည်ပြီးတော့စစ်မျက်ပြင်မှာမတရားတွေမလုပ်နေပါဘူးနောက်ကစစ်တင်အင်အားကိုလည်းသူတို့ခုံယူတဲ့နေရာမှာစနစ်တကျလုပ်ပါရဲဆိုတာကိုပြထားရတာပါအဲ့ဒီစစ်တင်အားစုဆောင်းတာနဲ့ပတ်သက်ပြီးတော့လွန်ခဲ့တဲ့လတုန်းကပဲကျွန်တော် documentary တစ်ခုကြည့်လိုက်ရတာပေါ့နော်အဲ့ဒါတော့ဒီယူကရိန်းနိုင်ငံသားစားသောက်ဆိုင်တစ်ခုမှာလှုပ်လှုပ်တဲ့ကောင်လေးတယောက်ပါသူကသူကျွမ်းကျင်တဲ့အလုပ်ကတော့ကိမဖို့တာတော့ပါတော့ပေါ့နော်စားသောက်ဆိုင်မှာအဲ့လုပ်ငန်းဝါသနာလည်းပါတယ်သူကိုယ်လည်းလက်တွေ့အဲ့မှာလုံနေတကယ်ကြတော့သူ့စီကိုစာရောက်လာစစ်ထဲဝင်ရမယ်စစ်မှုထမ်းရမယ်ဆိုတော့စာရောက်လာသူကျွမ်းကျင်တဲ့အလုပ်ကသူ့ရဲ့ professional အလုပ်ကဟင်းချက်တာဖြစ်တဲ့အတွက်ကြောင့်သူကရှေ့တန်းတော့ထွက်ရတယ်ဒါပေမဲ့သူဟင်းချက်တဲ့အလုပ်ကိုလိုရတာစစ်တိုက်ဆံမလို့ဘောနော်အဲ့ဒီမှာမှတိလိုက်ရတာပေါ့လေဆိုတော့ရှေ့တန်းဆိုတဲ့နေရာမှာလဲထပ်ပြီးတော့နှစ်မျိုးကကွဲသွားပါတယ်သူရှေ့တန်းဆိုတာတကယ်ကိုအပြန်လန်ဟိုဘက်ဒီဘက် Russian အပြန်လန်ပြည့်နေတဲ့နေရာရှိတယ်အဲ့နေရာကျတော့ကျွန်တော်ရေတော်မချိုးရပါဘူးထမင်းစားရဆိုတာတိတိကျကျထမင်းပူပူနွေ့နွေ့စားလို့မရစစ်သူဘူးလို့ဟာမျိုးပဲကမန်းကန်းစားရတာပါအသေးအံပြည့်နေရတာပါတိလုံးဝလွတ်လို့မရပါဘူးကောင်းကောင်းမွန်စာခွင့်မရှိဒါပေမဲ့အဲ့ဒီရှေ့တန်းဆိုပေမဲ့လည်းနောက်ထပ်အဲ့ဒီရှေ့တန်းမှာပဲနောက်တန်းဆိုတာရှိသေးတယ်နောက်တန်းဆိုဟိုလုံးဝစစ်မဖြစ်တဲ့နေရာမဟုတ်ဒီရှေ့တန်းနဲ့အနီးကပ်ဆုံးနည်းနည်းလေးကြီးစံနေပါတယ်တိတ်မကျနိုင်တဲ့ဆွဲနေရာမျိုးလေးပါနည်းနည်းလေးအလှမ်းဝေးတဲ့နေရာမျိုးလေးမှာအဲ့မှာစကန်းချတာအမှဘာလို့လဲဆိုတော့အဲ့ဒီကောင်လေးအဲ့ဒီမှာတာဝန်ကျတော့ဟင်းချက်တယ်ဟင်းချက်ပြီးတော့အမှဟင်းကိုပူနွေ့နွေ့နဲ့စစ်သားတွေလာပြီဆိုလို့ရှိရင်စားလို့ရအောင်သူကတက်ခင်းအက်ခံပေးတယ်
ပြီးလို့ရှိရင်စစ်သားတဲ့အဝတ်တွေပါတယ်လေအင်းကြီးတွေပါလေပြီးနောက်တစ်ခေါက်အားပြည့်သွားပြီဆိုလို့ရှိရင်ပြန်ပြီးတော့ရှည်တန်းပြန်ထွားအဲ့တော့ရှည်တန်းမှာလည်းအဲ့ဒါဘယ်လောက်ကြာမလဲဆိုတာမသိဘူးတပတ်လုံးလုံးအဲ့ရှည်တန်းရဲ့အနောက်နားလေးကိုခုနထမင်းအေးဆေးစားလို့ရနေအောင်ပြန်ရောက်မလားမရောက်မလားဆိုတာမသိကြအောင်အဲ့ဒါကိုအဲ့နေရာကိုကြီးကြက်နေတဲ့သူကဆုံးဖြတ်တာပါအဲ့တော့တပတ်လုံးဒီအင်းကြီးပဲဝတ်ထားရတယ်အဲ့တခါကျရင်လားနေချီတခါကျရင်လည်းအေးခဲအေးနေတဲ့အစားအစာတွေပဲစားရတာဘာပူနူးလေးစားလို့မရသူအဲ့နည်းနည်းလေးအားပင်ပန်းနေပြီသူတို့အချိန်တိတ်မကောင်းလို့ဆိုရင်သူ့နောက်တန်းတစ်ချက်ပြန်ပို့လာတယ်အဲ့ခါမှာရေတွေပါတယ်ချိုးရေနွေးနဲ့တေချာချိုးပြီးအစားပူနူးနေစားအဲ့တော့ကျွန်တော်တို့ဒီနေ့စဉ်နေ့တိုင်းရေပုံမှန်ချိုးနေရတယ်အစားအုပ်တေချာစားလို့ရတယ်ဟောသူတို့တွေမှာအဲ့ဟာမျိုးနေ့စဉ်နေ့တိုင်းကျွန်တော်ပုံမှန်လုလို့ရတဲ့အရာတွေကိုလုလို့မရတဲ့အချိန်တွေပါလားဆိုတာကျွန်မင်းသားတွေ့တာရှိတာဘာလို့လဲဆိုတော့ကျွန်တော်လည်းအဲ့ဒီဟာတွေမတွေ့ကြုံဘူးတဲ့သူတွေဖြစ်တဲ့အတွက်ကြောင့်ပေါ့နော်ဟုတ်ပြီအဲ့ဒီမှာကျွန်တော်ဒီဟင်းချက်တဲ့သူပေါ့နော်သူကဘာပြောရလဲဆိုတော့ဟင်းချက်တတ်တယ်ဆိုပေမဲ့ဒီနော်ဆတ်တော့ဆယ်မှာချက်တယ်ဆိုတော့ဟုတ်ပြီဒီရင်ချက်မယ်ဆိုလို့ရှိရင်ဟိုပါစတာဆိုရင်ပါစတာမှာလိုအပ်တဲ့ပစ္စည်းတွေကိုဝယ်တယ်ပြီးတော့ထည့်တယ်အဲ့ဒီမှာအဲ့လိုလုံးလို့မရဘူးရှေ့တန်းမှာရှေ့ရနဲ့လိုရတာပါလေနော်ငွေကြီးအခက်ခဲရေနော်လူအင်ကအရေတော့ကလည်းကျွေးဦးအရေတော့ကလည်းများတယ်အများကြီးကလည်းချရတယ်နော်အရသာရှိအောင်အဆင်ပြေအောင်လိုရတယ်အကန့်အသတ်နဲ့ပဲလိုရတော့တော်တော်အခက်ခဲအများကြီးရှိတာပေါ့နော်သူရိုက်ပြသွားတဲ့ပုံစံဒါပေမဲ့ယူကရိန်းဘက်ကတော်ပါတည်တယ်တဲ့ဘောဆိုသူ့နိုင်ငံလည်းဖြစ်နေတော့သူ့နေမြေထဲမှာဖြစ်နေတာဒါကြောင့်အစားအစာရရှိဖို့လွယ်ကူတယ်ရုရှားဘက်ဆိုပို့ပြီးတော့ဆိုးတာပါလေအဲ့မှာတော့ဒီရုရှားရဲ့စစ်တီစုစုံတဲ့ပုံစံပေါ့နော်နည်းနည်းလေးပြောပြချင်ပါသူကရုရှားစစ်တီအင်အားနဲ့ပတ်သက်လို့ကကျွန်တော်ဒီ TV တွေမှာတစ်ခါကျမြင်ရတာရှိစေးပြပွဲတွေပါတယ်မှာအခမ်းအနားတွေမှာရှိအဲ့ဒီအခမ်းအနားတွေမှာလမ်းလျှောက်နေတဲ့စစ်သားတွေကတိတိကျကျရွေးရတာပါအယံမြင့်တဲ့သူတွေရုပ်ဖြောင်းတဲ့သူတွေပါအဲ့ဒီအကုန်လုံးဟာရုရှားစစ်သားရဲ့ဒီပုံစံဆိုပြီးတွေးလို့မရပါဘူးလေဆိုတော့သူကနိုင်ငံတကာမြင်တဲ့ပုံစံရုရှားစစ်သားဆိုဒီလိုပဲဆိုပြီးသူကပြတာပါတကယ်တကယ်ရှေ့ထဲမှာတိုက်နေတဲ့သူတွေကစကလအဲ့အတုံးလုံးမတုံးညင်ဆိုပေမဲ့ကျွန်တော်တစ်ခါတုံးရေတောက်တဲ့ခွက်လိုပုံစံမျိုးအစ်စ်နဲ့တုံးတဲ့အနေထားလေးရှိပါတယ်တဲ့။ဘာပြောလဲဆိုတော့ကျွန်တော်ရိုးရေခွက်ဆိုလို့ရှိရင်ကျွန်တော်တောက်တယ်ပြီးလို့ရှိရင်နောက်တစ်ချိန်ပြန်တောက်လို့ရတယ်။ဒီခွက်ကိုပဲထိပ်ပြီးတော့တောက်တယ်။ဒါပေမဲ့စက်ကူခွက်တွေပါလေဆိုရင်ကျွန်တော်ရေတောက်လိုက်တယ်ပြီးရင်အဲ့စက်ကူကိုလွှတ်ပစ်လိုက်တယ်။အဲ့လိုမျိုးသဘောထားတဲ့စစ်သားတွေလည်းရှိပါတယ်တဲ့။ကျွန်တော်ပထမဆုံးမြင်လာရတာကတော့တိတိကျကျဗီဒီယိုနဲ့ထွက်လာတာရုရှားစစ်တပ်ကနေပြီးတော့ဒီထောင်ထဲကနေသူတွေကိုလှမ်းပြီးတော့ခေါ်လိုက်တယ်။သူကတော့အဲ့ဒါဒီရုရှားစစ်တပ်ကခေါ်လို့မပြောဘူးပေါ့နော်။ဒီဝါဂနာတပ်ဖွဲ့ကနေခေါ်တယ်လို့ပြောပါတယ်။ဒီနောက်ပိုင်းမှာလဲလူရင်အရေအတွက်ကလိုအပ်မှုများလာတဲ့အတွက်ကြောင့်ဒီနေဆက်ဒေတာတွေပေါ့နော်ရုရှားနဲ့ပြောမယ်ဆိုလို့ကျွန်တော်မော်စကိုတို့ဘာတို့ဘက်ကလူတွေခေါ်တာမဟုတ်ပဲねတောဘက်ကနေဘက်ကလူတွေရှိပါတယ်နောက်တစ်ခါကျွန်တော်ဒီရုရှားမှာဒီရုရှားဘာသာပေါ့နော်ဒီခရစ်ယာန်အော်သိုဒော့စ်ကိုကိုးကွယ်တာမဟုတ်ပဲねတခြားဘာသာခွဲတွေလည်းရှိပါတယ်အားရနားမလဲတော့ပဲねတကယ်နေဘက်ကလူတွေစီးရဲတဲ့သူတွေကိုခေါ်ပြီးတော့ဒီရှင်နဲ့စစ်မျက်နှာပြမှာတိုက်ခိုင်းတာပါတကယ်လို့မျိုးသူတို့တည်သွားမယ်ဆိုလို့ရှိရင်လဲဘလို့မမတတ်နိုင်ဆိုတဲ့အခြေအနေပေါ့နော်အဲ့နဲ့ပတ်သက်လို့ပြဿနာလည်းမတန်းတာ။ဟောဆိုသူတို့မိဘတွေကိုရန်ကလည်းကိုဘွားကိုအမတန်မှစူးစမ်းရရုံကန်နေရ။ပူတင်လို့လို့တေသွားရဆိုတာဟာမျိုးဟာဆန္ဒပြခွင့်ထုတ်ဖို့ခွင့်ဆိုတာမရှိဘူး။အဲ့လိုအခြေအနေပေါ့နော်။ရုရှားဘက်ကကြည့်မယ်ဆိုလို့ရှင်။စစ်တင်ရစူဆောင်းနေဆိုတာစစ်မှုမထမ်းမနေရဥပဒေတွေပြဋ္ဌာန်းနေဆိုတာတည်တဲ့နိုင်ငံတွေချမ်းသာတဲ့နိုင်ငံတွေပြဋ္ဌာန်းတာပြဿနာမရှိဘူး။ဟောဆိုကာကွယ်ဖို့အတွက်နိုင်ငံကာကွယ်လိုအပ်ချက်အတွက်တကယ်စစ်ဖြစ်နေတဲ့နိုင်ငံတွေမှာအဲ့ဒီဥပဒေရှိပြီ။အဲ့ဒီဥပဒေကျင့်သုံးပြီဆိုရင်ကြောက်စရာကောင်းပါလား။တော်တော်လေးကိုအနေအများလို့ပြောလို့ရပါလား။အလို့အတက်ကိုတမိုးထားပဲသုံးမယ်ဆိုရင်တော်တော်လေးကိုမကောင်းတာပါ။နောက်တော့ကခုနလိုပေါ့နော်ချမ်းသာတဲ့နိုင်ငံမှာတော့မှပဲကိုယ့်ရဲ့ဒါဝါသနာပါတဲ့အလုပ်တွေရှိရယ်။ဟာငါအနုပညာလုပ်ချင်တာငါပကြီဆွဲချင်တာငါတချင်းဆိုချင်တာအဲ့တော့အဲ့ဒီနေရာတွေမှာငါဝါသနာပါတဲ့ကျွမ်းကျင်တယ်ဖြစ်မြောက်နိုင်တယ်။နောက်အဲ့လိုလူတွေတော့မှဒါနိုင်ငံရဲ့လိုအပ်ချက်ဥပဒေဆိုပြီးတော့တတ်သေးဝင်လာရမယ်ဆိုရင်မကောင်းမှုတွေအများကြီးရှိတာပါ။နောက်တော့အစိုးဘက်မှပြောခဲ့သလိုပဲကိုယ့်ရဲ့ဆန္ဒနဲ့စန့်ကျင်ပြီးတော့လုပ်ရတဲ့အလုပ်တွေဖြစ်တယ်အော်ကမကုန်းနဲ့ဘာသာတူချင်းသွားတိုက်ရတာတော့ကိုနအယူဆတူတဲ့သူတွေနဲ့တိုက်ပြီးတော့ကိုနအယူဆမတူတဲ့သူတွေနဲ့အတူတွဲနေရတာအဲ့လိုပြဿနာတွေအများကြီးရှိတာပါတကယ်တကယ်ကောင်းတာနဲ့မကောင်းတာဆိုရင်တော့တဲ့လူအခွင့်အရေးရှိတော့ကကြည့်မယ်ဆိုလို့ချင်းတော့မကောင်းတာပို့ပြီးတော့များလို့ပြောလို့ရတာပေါ့နော်အဲ့ဒီမှာကျွန်ဒီလူအခွင့်အရေးစံနှုန်းမြင့်မားပါတယ်ဆိုတဲ့ဥရောပတွေတောင်မှဆွစ်ဇာလန်လည်းအဲ့လိုပဲဘာလို့နိုင်ငံတည်တယ်တခြားဂျာနီနိုင်ငံဆိုပေမဲ့တခုဆိုလို့ချင်းစစ်တင်ရတောက်တင်းနေမှုလို့လည်းဆိုပြီးတော့အထက်ကအတွေ့အကြုံရှိအောင်ပေါ့နော်တုံးနေတာမဟုတ်ဘူးစစ်တိုက်ခိုင်းနေတာမဟုတ်ဘူးစစ်တင်နှံပြထားတဲ့သဘောပဲအရေးအကြောင်းလိုအပ်ချက်ရှိပြီဆိုလို့ရှင်နိုင်ငံကိုကာကွယ်ရေးအတွက်တုံးဖို့ဆိုပြီးပြင်ဆင်ထားတာပေါ့နော်ဟုတ်ပြီအဲ့ဒီမှာကျွန်တော်ဒီဥရောပဆိုလို့ရှင်ကျွန်တော်ဒီဘော်တစ်သုံးနိုင်ငံဆိုတော့တော်တော်များများတည်ကြတာလက်ဗီးယားရောလစ်သူရေးနီးယားရောအက်စတိုးနီးယားရောပေါ့နော်အဲ့နိုင်ငံတွေကလည်းနိုင်ငံတည်ရဲ့ဒါမဲ့ကျွန်တော်ဒီစစ်ပြီးတဲ့နောက်ပိုင်းပေါ့နော်ဒုတိယကမ္ဘာစစ်ပြီးတဲ့နောက်ပိုင်းနော်ဆိုဗီယက်ပြည်တော်စုပြိုကွဲသွားပြီးတဲ့နောက်ပိုင်းတည်တဲ့နိုင်ငံတွေပေါ်ထွက်လာတဲ့အချိန်မှာတို့ကအဲ့ဒီဥပဒေကအလောက်ကြီးတို့စိတ်ထဲမှာအရေးမပါတော့လို့ထင်တယ်ပေးဖြတ်လိုက်တယ်အဲ့ဒီဥပဒေတွေကိုဒါနောက်ဘက်မှာကျော်လက်ဗီးယားဆိုလို့ရှိရင်2015မှာအဲ့ဒီဥပဒေကိုပြန်ပြီးတော့အသက်သွင်းလိုက်တယ်စစ်မှုထမ်းရတော့မယ်ငါတို့နိုင်ငံသေးတယ်အဲ့ဒါကြောင့်ကာကွယ်ရေးအတွက်လိုရတယ်ဘာဖြစ်လို့လဲဆိုတော့2014မှာရုရှားခရိုင်းမီးယားကျွန်းစွဲကိုသိမ်းလိုက်တယ်
ဒီယူကရိန်းလိုနိုင်ငံကြီးတော့မှာပဲရုရှားအသားလေးခရိုင်းမြားကျွန်းဆွယ်ကိုပကနဲ့ကောက်သိမ်းလိုက်တယ်အဲ့တော့မတော်လိုနိုင်ငံလေးတွေအနေရများတယ်ဆိုပြီးသူကမြင်လာအဲ့မျိုးပြင်ဆင်လာကြအာမပြင်လို့မရတော့ဆိုလီတူရီးနီးယားနိုင်ငံလည်းအလိုပဲအော်ဟာငါတို့နိုင်ငံကိုကာကွယ်ဖို့တော့ဆိုရင်စစ်မှုမထမ်းမနေရစနစ်ကိုကျင့်သုံးမှရမယ်လူငယ်တွေစစ်ပညာတက်ထားမှရမယ်ဆိုတော့ဖြစ်လာတာအဲ့ဒီဥပဒေနဲ့ပတ်သက်လို့ပေါ့နော်အစိုးရကပြောခဲ့တယ်လို့တော်တော်လေးစွန့်စားစရာကောင်းပါတယ်သူလုထားတဲ့ပုံစံဒါစနစ်ကြတယ်နော်အရေးကြီးဆုံးတစ်ချက်ကပါလဲဆိုတော့ပွင့်လင်းမြင့်တာမှုရှိတာပါဘသူကစစ်တဲဝင်ရမယ်ဘသူကစစ်တဲဝင်စရာမလိုဘူးဆိုတာသတိချာပြဋ္ဌာန်းတာပါမျှတမှုရှိတာပေါ့နော်သူလုထားတဲ့ပုံစံကတော့ကျွန်ဒီနိုင်ငံလေတည်ရတဲ့ကြောင့်လူစင်းကအတိအကျရှိပါတယ်လူစင်းရှိမယ်ကျွန်မွေးစင်းလိုပုံစံမျိုးပေါ့နော်ပြီးကြောင်းတက်တဲ့ကြောင်းသားရဲ့စင်းရှိမယ်အသက်ရွယ်တဲ့အစားအတိအကျသိနေတာပါပြလို့လို့ရှိရင်တခုပေါ့နော်ခန္ဓာကိုယ်ချွင်ရင်းမှုရှိနေတယ်ဆိုရင်ကိုယ်လက်အင်္ဂါချွင်ရင်းမှုရှိနေတယ်เนาะဒီကျမ်းမာရင်တဲ့ပတ်သက်တဲ့တခုဆိုလို့ရှိရင်အဲ့နဲ့ပတ်သက်တဲ့ဌာနရှိပါတယ်အဲ့ဌာနမှာစဉ်းသွင်းလာကြတာပါဥပမာငါတော့6ရက်မှတန်ရာရှိလို့ဘယ်လိုမျိုးဝေဒနာခံစားနေရလို့ဆိုတော့အဲ့စဉ်းနေရှိအဲ့တော့ဘာလို့လဲဆိုတော့ခုနကတော့ဒီចောင်းသားတွေစဉ်းရင်ပေါ့နော်အသက်ရဘယ်လောက်ရောက်နေပြီចောင်းကဘေးပညာရေးအထိပြီးသွားပြီအဲ့စဉ်းရင်ရခုနကတော့မတန်ဆွမ်းဌာနထုတ်ပြီးတဲ့စဉ်းရင်ကိုသူတိုက်ကြည့်လိုက်တယ်တိုက်ကြည့်တဲ့အချိန်မှာအကုန်ဖယ်လိုက်တာပေါ့နော်ဟုတ်ပြီ तू ကတော့ဒါစစ်တီတောင်းဝန်ထမ်းဆောင်မှုအတွက်မသိတော့ဆိုဖယ်လိုက်တယ်။စစ်တီတောင်းဝန်ထမ်းဆောင်လို့ရတယ်စစ်တပ်တွေထည့်လို့ရတယ်ဆိုရင်လူအစီအတွက်ကတတ်မှတ်လိုက်တယ်။ပြီးတဲ့အချိန်မှာနိုင်ငံညာရောက်နေသည်ဖြစ်စေဘယ်နိုင်ငံမှာနေသည်ဖြစ်စေသူတို့နဲ့မဆိုင်ဘူး။ဆိုတော့အသက်အရွယ်ပဲအဓိကကြီးတယ်။ပြလို့ရှိရင်ဒီကွန်ပျူတာနဲ့အဲ့ website ရှိတယ်။အဲ့ website မှာထုတ်ပြန်လိုက်တယ်။ဟာငါနဲ့မပါလာပြီဆိုလို့ရှိရင်တော့ငါတော့မရတော့မယ်ဆိုတော့အကုန်လုံးကတလအတွင်းအကြောင်းသွားကြရတာ။တလအတွင်းအကြောင်းမကြောက်ဆိုရင်သူတို့ကနေပြီးတော့ရဲတပ်နာအကြောင်းကြားရဲကနေကိုယ်လာရှာတာ။အဲ့လိုပုံစံမျိုးပေါ့နော်။ဟုတ်ပြီ။အဲ့ဒီမှာသူကအတင်းစတဲ့ဝင်ရမယ်ဆိုတော့မဟုတ်ဘူးရွေးချယ်စရာရှိသေးတယ်ဟုတ်ငါပညာဆက်တင်ခြင်းသေးတယ်ငါအကြောင်းပြီးမှစတဲ့ဝင်မယ်ဆိုရင်ရတယ်ညှိလို့ရတယ်ဘာမှမဖြစ်ဟုတ်ပြီအဲ့ဒါဆိုလို့ရှိရင်တော့ကြောင်းပြီးအောင်တက်ကြောင်းထားပါတော့ကြောင်း၃နှစ်ပြီးမှတက်မယ်ဆိုလို့ရှိလို့ရှိရင်တက်နှစ်အတွင်းပေါ့နော်ကြောင်းပြီးပြီးတက်နှစ်အတွင်းလာပြီးတောင်းဝန်ထမ်းဆောင်မှာသူအဲ့လိုပြောတာနောက်တစ်ခုကကျတော့တက်မှတ်တာပါလဲဆိုတော့ကြောင်းကိုယူဘွဲ့ရမယ်ပြီးရင်မာစတာပြီးရင် PhD နောက်ပြီးရင်နောက်ထပ်ဘွဲ့တစ်ခုကြောင်းဒေါက်ရှော့တက်ပြီးတော့ဘွဲ့ရီဒေါက်ရှော့ယူပြီးတော့စတဲ့မဝင်တော့ဆိုတော့အဲ့ဒါမျိုးလည်းလုံးလို့မရအောင်တက်မှတ်တာဟုတ်ပြီအတန်း26နှစ်တော့မကြောစင်းနဲ့အဲ့ဒီအချိန်တွင်ပြန်လာအားရသည်နောက်တစ်ခုကကြတော့တစ်ဖက်ကစစ်ပညာသင်မယ်တစ်ဖက်ကလည်းငါပညာသင်ရင်သေးတယ်ဆိုလည်းရအားဆိုရင်နည်းနည်းလေးဒီစစ်တာဝန်ထမ်းဆောင်တဲ့အချိန်ကတတ်မှတ်ကလည်းနည်းနည်းလေးပိုရှည်သွားဘာလို့ဆိုတော့တစ်ဖက်ကပညာသင်တစ်ဖက်ကစစ်ပညာကိုသင်အဲ့လိုတာဝန်ထမ်းဆောင်တဲ့ကာလအတွင်းမှာလည်းလက်စားဝင်ရရတယ်ခံစားဝင်လို့ပြောမှာပေါ့နော်အားရသည်ဒါပေမဲ့ကိုယ့်အချိန်တွေကစစ်တဲ့ဝင်မှုအတွက်အဆင်မပြေဘူးဆိုလို့ရှိရင်လည်းလုံလောက်တဲ့အကြောင်းမှတ်ချက်ရှိတယ်ဆိုလို့ရှိရင်သူကငင်းလို့ရပါတယ်ဥပမာကို့မှာမိသားစုရှိတယ်မိသားစုကိုကိုကကိုဝင်ငွေဒီမိသားစုကမိခိုးနေတယ်ကိုမရှိဘူးဆိုရင်ဒီမိသားစုကဒုက္ခရောက်မှာအောက်တတိချခံရမှာမနဲ့ပြနိုင်တယ်လူငယ်ဆိုပေမဲ့မိသားစုအတွက်ကိုကဲတကြီးရွယ်ဝတွေအတွက်ကိုကိုကပတ်စံရှာဖွေနေရမှာမဟုတ်ဘူးဆိုရင်ငါမိသားစုတော့ဝင်ငွေမရှိတော့ဒုက္ခရောက်ပြီဆိုရင်တတိတိချရှိရဆိုလို့ရှိရင်လည်းဒါတာဝန်ထမ်းဆောင်စရာမလိုဘူးနော်ဒါသူတို့တတ်မှတ်ထားပြီးသားပေါ့နော်နောက်တစ်ခုကကိုကအိမ်အောင်ကြတာလေငယ်ငယ်ရွယ်ဆိုပေမဲ့ကိုမှာကလေးနှစ်ယောက်လောက်ရှိတယ်အော်ကလေးနှစ်ယောက်ရှိတယ်ဆိုအဲ့ကလေးကိုဘသူကြည့်မလဲသူစတဲ့ဝင်သွားတယ်အဲ့တော့ကြောင့်အဲ့မျိုးဆိုလို့ရှိရင်လွတ်ကင်းတာရောအော်တိတိကျကျပေါ့နော်ဘလို့လူဆိုရင်လွတ်တယ်ဘလို့လူဆိုရင်မလွတ်ဘူးဆိုတာမျိုးอ่ะဥပဒေနဲ့တေချာပြဋ္ဌာန်းတာအသေးစိတ်ပေါ့နော်အဲ့တော့ကိုကိုယ်တိုင်လည်းတော့ကြည့်လို့ရတယ်လို့နော်သူတို့ကိုယ်တိုင်ကလည်းစနစ်တကျရွေးတာပါခုနကပြောသလိုပေါ့နော်ဒါစင်းရခိုးပြီးထွက်လာမှုပဲ ਨੇ တနိုင်ငံလုံးမှာဒီတစ်ပတ်ဒီချိန်ခေါ်တဲ့သူတွေကတော့ဘသူတွေပါဆိုပြီးအတိအကျစင်းရထွက်လာတာအဲ့လိုပုံစံမျိုးပါအရေးကြီးတာကတော့ဥပဒေပြဋ္ဌာန်းတဲ့ဆိုရင်အဲ့ဒီဥပဒေကပွင့်လင်းမြင့်သားမှုရှိရမယ်တရားမျှတမှုရှိရမယ်အဲ့လိုအပိုင်းလေးတွေကလည်းကျွန်တော်ဒေတာကျမ်းအရာတစ်ခုပဲပေါ့နော်ဟုတ်ပြီအဲ့ဒီမှာကျွန်တော်လူသားတွေရဲ့တမန်ကိုပြန်ကြည့်လိုက်မယ်ဆိုရင်ကျွန်တော်လူသမိုင်းစတွေကနေပြီးစစ်တိုက်လာတာအခုချိန်ထိဒီနေ့ခေတ်ထိစစ်ပွဲတွေကလုံးဝမရက်နာတော့ပေါ့နေရာအမျိုးမျိုးမှာပုံစံအမျိုးမျိုးနဲ့အကြောင်းပြချက်အမျိုးမျိုးနဲ့စစ်တွေတိုက်နေကြတယ်ဒေါက်ရှော့တိုက်လာကြတယ်ဒါပေမဲ့စစ်တိုက်တဲ့ပုံစံတွေကတော့ပြောင်းလဲသွားတယ်သုံးတဲ့လက်နက်တွေကပြောင်းသွားတယ်ဘာလို့ဆိုတော့ခင်မီလက်နက်တွေကိုသုံးလာကြတယ်ကျွန်တော်အခုခေတ်ဆိုလို့ရှိရင်ဒါလူအတုံးအများဆုံးဖြစ်လာတာစစ်ပွဲတွေမှာ drone တွေပါသူတို့ရဲ့အခန်းကဏ္ဍအရေးကြီးလား drone တွေဆိုလို့ရှိရင်ကျွန်တော်လေတွေကလာပြီးတော့ကျွန်တော်နည်းနည်းလေးဘုံလေးချတဲ့အဆင့်အောက်လည်းရှိတယ်လို့အကြီးအကျယ်အဆောက်အဝင်တစ်ခုလုံးမြေကြီးအောက်ထိဝှက်သွားလောက်အောင်ကိုစွန့်ရင်မြင်တဲ့ drone တွေလည်းရှိပါလားနော်လေတွေက drone အပြင်ဟိုကျွန်တော်ရေပေါ်မှာသွားတဲ့ drone တွေပါစပြီးတော့သုံးလာကြပြီအခု Ukraine စစ်ပွဲမှာမြင်ရတာနော်အဲ့ဒါမကသေးပဲနဲ့ကျွန်တော်အခုရေအောက်မှာသွားနိုင်တဲ့ drone မှာအခုကပေါ်နေပြီအဲ့လိုအချင်းတွေပါဒါပေမဲ့ဘလောက်ပဲနည်းပညာတွေခင့်မိတယ်ပြောပြောဘလောက်ပဲစွန့်အမြင်နဲ့ကျွန်တော်လက်နက်တွေရှိတယ်ပြောပြောစစ်တင်ရလူသားအင်အားလိုအပ်ချက်ကလုံးဝမရောကြတော့ပါဘူးရှိနေသေးပါပဲရှိနေတော့မှာပဲစစ်တင်ရလုံးနေအခုမျက်စိရှိမှမြင်တဲ့အတိုင်းပဲနိုင်ငံပေါင်းစုံပုံစံအမျိုးမျိုးနဲ့စစ်တင်ရအသုံးချလို့ရအောင်အမျိုးမျိုးခုံနေကြတာပါအဲ့တော့အားရလည်းတုံုံနဲ့တော့ပြောင်းလဲသွားမဲ့ပုံစံမမြင်ရပါဘူးအဲ့တော့ကဘာပေါ်မှာမငြိမ်မသက်မှုတွေများလေလေငင်းငန်းရေးအတွက်အခွင့်အရေးနည်းလေလေလူငယ်တွေပေါ့နော်အထူးသဖြင့်အသက်ပေးဆက်ဖို့ကပိုပြီးတော့များလေလေပါပဲ
တော့ဘယ်လောက်တိဒီလိုအခြေအနေတွေဆက်ပြီးတော့ရင်ဆိုင်ရမယ်များမယ်ဆိုတာတော့မသိသေးဘူးပေါ့နော်ဟုတ်ပြီအခုတလို့ပေါ့နော်ကျွန်တော်ခေါင်းထဲရောက်လာတဲ့အကြောင်းအရာတစ်ခုစာတန်းလေးတစ်ခုရှိပါတယ်အဲ့ဒါကတော့ကျွန်တော်နိုင်ငံရေးကအရာရာပါပဲဆိုတော့အရာနဲ့သက်ဆိုင်နေဆိုတော့စာတန်းလေးပါ everything is politics ရောပေါ့နော်အရင်တော့အဲ့ဒါသိလက်မခံချင်ပါဟုတ်ပါမလားပေါ့နော်ဟောဆိုနိုင်ငံရေးအရာရာဆိုမဖြစ်နိုင်ဘူးလို့ထင်ခဲ့တော့တဖြည်းဖြည်းကျွန်တော်တွေးကြည့်လေးလေးနော်နိုင်ငံတကာသတင်းတွေကိုဖတ်ပါများလေးလေးအဲ့ဒါမှန်လိုက်တာဆိုပြီးတော့ပို့ပြီးတော့ကျွန်တော်တေချာလာတာပါဘယ်ရမဆိုပါကျွန်တော်ဘာသာရေးတို့အနုပညာလောကတို့ဘေကန်နာပဲကြည်ကြည်ပါနိုင်ငံကြီးနဲ့ပတ်သက်ဆက်ဆက်နေတာပါအဲ့တော့အားလဲကျွန်တော်နိုင်ငံကြီးမှာတချို့တွေကငါဒါတော့နိုင်ငံကြီးတော့မလုပ်ဘူးနိုင်ငံကြီးအန်တီများတယ်နိုင်ငံကြီးစိတ်ဝင်စားလို့ပြောမယ်ဆိုရင်အဲ့ဒါမှားနေတယ်ဆိုတဲ့ဟာလေးရဲ့နော်စိတ်ဝင်စားတဲ့နေဆိုတဲ့ဟာလေးရဲ့နော်စိတ်ဝင်စားလို့ဆိုရင်တော့မှနိုင်ငံကြီးနဲ့ပတ်သက်တဲ့အခြေခံဘူးတုဒ္ဒရလေးတွေရှိတဲ့နော်အရာရာနိုင်ငံကြီးနဲ့ပတ်သက်ဆက်ဆက်နေတယ်ဆိုတဲ့အချက်လက်လေးကိုတော့လက်ခံထားစေချင်ပါတယ်ခင်ဗျာဒီလိုအစုံကြီးပြန်ကျေးဇူးတင်ပါတယ်ခင်ဗျာကျွန်တော်နောက်ပြန်ဆုံတွေ့ကြတော့ပါ